ယေရှုယေရှုနာမအမြဲတမ်းဘသူရှိလဲဆိုမာရိကရှိနေတယ်ဆိုတော့ကျွန်တော်တွေ့ရမာရိကဘာကြောင့်မလို့သူ့ရဲ့တတတဲမှာဒီနေ့သူ့ကြီးမားတဲ့သူ့ရဲ့အဖိုးတန်တဲ့ပစ္စည်းအဖိုးတန်တဲ့နော်သူစုဆောင်းထားတဲ့တစ်နှစ်ပတ်လုံးသူစုဆောင်းထားတဲ့အရာကိုဘာကြောင့်မို့ယေရှုကိုသူပေးရတာလဲဒီနေ့ဖခင်နဲ့ပတ်သက်ပြီးဘာဖြစ်လို့ဒီလောက်ကြီးရက်ရောနိုင်တာလဲဆိုသူ့ရဲ့တတမှာအမြဲတမ်းဖခင်ကိုသူအမြဲတမ်းဖခင်စကားကိုသူနားထောင်နေရတူဖြစ်နေလို့ပြတ်တယ်အာမင်မာရိကယေရှုကဗိသိက်ခံသူဖြစ်တယ်ဖခင်သားဖြစ်တယ်ဒီနေ့တကောနမိတ်လက္ခဏာကိုလုပ်တဲ့သူဖြစ်တယ်သလောကလုံးကိုကယ်တင်မဲ့ကယ်တင်ရှင်ဖြစ်တယ်ဟာလေလုယာသူဟာတာမန်လို့မဟုတ်ဒီနေ့ဖခင်ရဲ့တော့တာဖြစ်တယ်ဆိုတာကောင်းကောင်းသိလို့ဖြစ်တယ်ဒီနေ့ကျမတို့တတ်တာချင်းမှလည်းဖခင်နဲ့ပတ်သက်တဲ့အရာတွေတိုင်းမှကျမတို့ကကိုရတတကရဲ့ရောမရဲ့ရောဆိုတော့ကျမတို့ဖခင်ကိုဘလို့မြင်တယ်လဲဖခင်ကိုကျမတို့ဘလို့အော်နာပေးတယ်လဲဖခင်နဲ့ကျမတို့စိတ်နှလုံးသားဘလို့ထားလဲဆိုတာနဲ့အများကြီးဆိုင်တာဖြစ်တယ်ယနေ့ဒီညမှာလဲရှလုံးမင်းကြီးကငငယ်ရွယ်နဲ့ဖခင်ကသူ့ကိုရွေးတယ်ဆိုတော့ကိုသူသိတယ်ဖခင်ကသူ့ကိုရွေးတော့တယ်သူ့ကိုမျက်နှာတာပေးတယ်ရှင်ဘုရင်မဲ့အသားမှာအများကြီးရှိတဲ့အထဲမှာသူ့ကိုဦးစားပေးတယ်သူ့ကိုမျက်နှာတာပေးတယ်ဆိုတော့ယနေ့ဂျေဇုသိတဲ့စိတ်နဲ့သူဟာရစ်ပူစော်တာဖြစ်ပါတယ်အဲ့လိုရစ်ကောင်ထောင်ဖို့သူရစ်ပူစော်တဲ့အခါမှာအဲ့ဒီညသွင်းခြင်းပဲဖယားတခင်ကပြောတယ်ရှလမုန်ဘေးကြီးကိုနင်ပါဆုလို့ခြင်းနဲ့တောင်းပါတဲ့အဲ့ဒီအခါမှာဘာဖြစ်လဲရှလမုန်ဘေးကြီးကလည်းတကယ်ပဲသူလို့ခြင်းတဲ့အရာကိုညံ့ပညာလို့ခြင်းလဲဆိုတော့ချင်းတောင်းတဲ့အခါမှာဖယားတခင်ကလည်းဒီနေ့သူတောင်းတဲ့ဆုကဒီနေ့ကောင်းတဲ့ဆုဖြစ်တယ်ဒီနေ့ဖယားတခင်ကြိုက်နေတဲ့ဆုဖြစ်တယ်ဆိုတော့ဖယားတခင်အဲ့ညသွင်းခြင်းပါပဲညံ့ပညာကိုပေးတာဖြစ်တယ်မိတ်ဆွေဒီနေရာမှာဖယားတခင်ကရှလမုန်မင်းကြီးကိုပဲညံ့တာပေးမှသူ့ကိုလည်းသူ့ကိုပဲဒါညံပေးတာမဟုတ်ပါဘူး။ဘာကြောင့်မို့ဖယားတခင်ကရှလမုန်မင်းကြီးကိုညံ့ပညာပေးတာဆိုရှလမုန်မင်းကြီးဘက်ကအရင်ဆုံးရစ်ကောင်ထောင်ကိုပူဇော်တာဖြစ်ပါတယ်။ဖယားနဲ့ပတ်သက်ပြီး sacrifice ပေးတဲ့အရာတွေရှိတာ။ဖယားနဲ့ပတ်သက်ပြီးသင်ဖြစ်ချင်တဲ့အရာသင်လုပ်ချင်တဲ့အရာတွေတဲ့ဖယားတခင်ဖြစ်ချင်တဲ့အရာဖယားတခင်လုပ်ချင်တဲ့အရာကိုသင်ဒီနေ့ရရရပေးတဲ့အရာရှိတာ။ဒီနေ့ပြန်မစားစစ်ဖို့ရမှာဖြစ်တယ်။အာမင်။ဒီနေ့ကျမတို့အသက်တာအထဲမှာဖယားခင်နဲ့ပတ်သက်ပြီးမှဖယားခင်အမတ်ရလောက်တဲ့အထိကျမတို့ဖယားကိုပေးဘူးလား။ဒီနေ့တင့်ရဲ့အချိန်ဖြစ်ဖြစ်မယ်။တင့်ရဲ့အစွမ်းအစားဖြစ်ဖြစ်မယ်။ဒီနေ့တင့်ရဲ့နော်ဒီနေ့ခွန်အားဖြစ်ဖြစ်မယ်။ဒီနေ့တင့်ရဲ့ skill ဖြစ်ဖြစ်မယ်။ဟုတ်လား။အာတင်ဇကာကြီးရမယ့်အချိန်မှာဆုတောင်းတာတော့ဟာလေလုယာ။အမေတင်အိတ်တော့မယ့်အချိန်မှာဖြစ်လေ။နော်တင်နိုင်ရတော့ဆူတောင်းပေးတဲ့အရာတော့ဒီနေ့တင်တော့တင်လုပ်ချင်တဲ့အရာတခုဒါမဲ့တင်တော့ဖယားအတွက်တင်အချိန်ပေးတဲ့အရာတွေတင်ဖယားနဲ့ပတ်သက်ပြီးအမတ်ရလောက်အောင်ဖယားနဲ့ပတ်သက်တင်ပါလေလုပ်ခဲ့ပြီလေယူဒာရှိကာတော့အလုပ်ကတော့ရေးရထူမြင့်တယ် accounting ဝေကိုင်းအဲ့လိုနေရာမှာဖယားခင်ကထားတာချစ်လို့ဒါမဲ့ပဲဘာဖြစ်လဲနှလုံးသားမမှန်ကန်ဘူးယေရှုနာမနေတာနော်ယေရှုနာမ3နှစ်တုံးမိုးနေတာခဏတစ်ဖြုတ်နေတာမဟုတ်မာရိယခဏတစ်ဖြုတ်ပဲနေတာသူတို့မျိုးရွာမှာသူတို့အိမ်လာမှာပဲနှုတ်ကပတ်တော်အနီးကနားထောင်နေတူဒါပေမဲ့ဘယ်အနီးနာမနေပြီးမှစိတ်နှလုံးကဘာစိတ်နှလုံးရှိနေလဲဆိုတကူကောင်းဆန်တဲ့စိတ်နှလုံးရှိတယ်အတကြီးရဲ့စိတ်နှလုံးရှိနေတယ်ကျွန်တော်ယုံကြည်သူတွေအဲ့လိုမဖြစ်ဖို့ရဲ့အတွက်တကယ်သတိထားဖို့လိုအပ်တယ်အာမင်အာမင်အနီးကနေရလူတွေဟာလေလုယာကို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 ယူဆိုင်ဖို့လိုတယ်ဟူးဟူးဟာလေလုယာပြောရအောင်ငါဟာတကူကောင်းဆန်တဲ့သူမဟုတ်ဘူးဟာလေလုယာယူဒာရှိကာယုတ်ကဘာဖြစ်လဲဆိုရင်သူ့ရဲ့အแทမဘာဖြစ်လဲဆိုရင်အဲ့ဒီအဖြစ်ပြက်ကိုမြင်တော့သူကပြောတယ်မာရီမင်းမလုံးနေရလေဒီဓာတုစီမွေးကတက်ရောင်းရင်300ရမှာဝေ300ကနော်စင်းရသားကလေးတွေအများကြီးကိုကျွေးမွေးလို့ရတာလေဘာကြောင့်မလို့နင်ဘာမဟုတ်တဲ့အရာတွေကိုလောက်တာလဲဆိုပြီးတော့ဖြစ်လဲပြည့်ရပြုတ်တယ်ပြောမယ်ဆိုရင်သူ့အထဲမှာဘာရှိနေလဲဆိုတကူကောင်းဆန်တဲ့စိတ်နှလုံးရှိနေတယ်အတကြီးကိုအတွက်ပဲကိုစဉ်းစားတယ်သူများအတွက်မစဉ်းစားဘူးကိုရဖို့ပဲကိုစဉ်းစားတယ်သူများကိုပေးဖို့ဘတော်မှမစဉ်းစားဘူးကိုအတွက်ပဲကိုစဉ်းစားသူများတွေဘာဖြစ်ရင်ဖြစ်ပါစေအဲ့လိုစိတ်နှလုံးရှိနေတယ်ကြည်ဒီနေ့တင်တဲ့ကျမတို့အဲ့လိုမျိုးစိတ်နှလုံးမရှိဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်